this could be us. So back to what I was saying. Could be us. Alam mo magalap ka na? Ako di din alam ang charot na ka image tayo yung bilang mo. Image IMG tayo yung bilang mo. Apo yung di din alam ang image telephone sa, pero image ko lang chile po na ni yung bilang mo. Image ko tungo bibig yung chile po na yung bilang mo. Siya din alam ang charot na, di image ko tungo yung din chile daw. จอทาเกะจอทาเกะอิสระอิมเมจโกมาเตียนอะไรดูจอทาเกะเนาะไอ้พวกที่เดินกันมาอิมเมจจะจะเอาอย่างนี้ตัวมันเนาะจอยดีฟูลอะไรอยู่ยุ่งสบายด้วยอะไรสระโอ้อิมเมจเลยทำอยู่เทราบุลด้วยมันเนาะทำอะไรอะไรจะทำอะไรก็แบบนี้เนาะแต่ที่มาทำมาสวยจอยที่มาจอยจะพิเศษแล้วสั่งสวยเทวบาลทุกท่านจะมาปงนี้ได้เท่าไหร่เนาะน่าจะเท่าไหร่ปงนี้ได้เท่าไหร่ได้หมดปงนี้อยู่ที่ด้านเทวดาจีนสุดเลยฟูลอะไรที่กูสาวอยู่เนาะฟูลอะไรที่กูสาวเทราบุ
ကြက်တယ်မှာပုံလေးထည့်ပြီးတော့အာပုံလေးထည့်ပြပါတော့နော်အသင့်ဆုံးမိသားပုံလေးထည့်ပြပါနော်အဲ့တော့ကြည့်အောင်အဲ့တော့ဘာလဲဆိုတော့ img a img d image.html နော် image.html ပြီးတော့နော် enter ဟုတ်ပြီနော်အဲကျွန်တော်ဒီမှာ image တပူစားတယ်နော် image တက်မလို့ကျွန်တော်300ရဲ့တက်ကပါလဲဆိုတော့ img ဆိုတဲ့တက်ကလေးတခုသုံးပါနော် img ဆိုတဲ့ img ဆိုတဲ့တက်တခုသုံးပါနော် img တက်ကိုသုံးဟုတ်ပြီ img တက်ကိုသုံး img တက်ကိုသုံးမှာဆိုတော့ img လေးကိုတစ်ချက်လောက်ရေးကြည့်လိုက်နော် img ဆိုပြီးတော့ img ဆိုတဲ့အဲ့ဒီဘာလဲဘာပြောကြလဲဆိုတော့ image လို့ပြောကြတာနော်အဲ့တော့ under ခေါ်ချက်ပါနော်ตัวอย่างเราประมาณ image တက်ကိုပြရတဲ့ခါမှာဆိုပုံမှန်ဆိုရောရောဟိုတက်တက်ကိုရေးတဲ့ပုံမှန်ကျွန်တော်ဒီမှာရှိမှာဟိုလေးဟို a တက်တယ်ပေါ့ဆိုတော့ a ကိုကျွန်တော်နှိမ့်ချလိုက်တယ်ဘာဖြစ်လဲဆိုတော့နောက်မှာ a အဖွင့်เนาะ a အဖွင့်ပါတယ်เนาะ a အပိတ်ပါတယ်ဆိုတော့အဖွင့်တက်ပါတယ်အပိတ်တက်ပါတယ်ဆိုတော့သဘောတရားနဲ့သွားရှိမှာကျွန်တော်သင်နေတာတွေကအဖွင့်တက်ပါတယ်အပိတ်တက်ပါတယ်ဆိုတော့သဘောတရားနဲ့သွားเนาะဟာဒီ img တက်မှာကြတယ်ပါတယ်ဆိုတော့အဖွင့်တက်ပဲရှိเนาะအဖွင့်တက်ပဲရှိအပိတ်တက်မှာเนาะအပိတ်ကြမှာအပိတ်ကြတာဒီမှာပိတ်ပြီးပိတ်ကြပါမှာပိတ်တယ်ဆိုဒီနောက်မှာလာပြီးပိတ်ပြီးလိုက်ကြရတယ်နော်အဲအပိတ်တက်မပါလဲနဲ့အဖွင့်တက်တူတဲ့နဲ့ရက်တီလို့ရတဲ့တက်တီကိုရပါလို့ခေါ်လဲဆိုတော့ကျတော့အဲဘာလို့ခေါ်လဲဆိုတော့ sub closing တက်ကမဟုတ် empty တက်ကို empty ဆိုတော့ဘာပေါ့အပိတ်တက်မပါလဲသဘောတရားပေါ့နော်ဟိုတက်တစ်ခုလည်းပဲရှိတယ်အဲအဲ့ဒါကိုခေါ်လို့ခေါ်လဲဆိုတော့ empty တက်ကမဟုတ်ရင်အဲကျတော့စာတစ်ချက်ရေးပါမယ်နော် emptyempty tag တာမမဟုတ်ရင်ပါလို့ခေါ်လဲဆိုတော့ sel f sub cl ကို sin closing tag တာနော် sub closing tag ဆိုသူ့ဘာသာသူပိတ်နေတာကို sub closing tag ခေါ်ရနော်ဟုတ်ပြီနော်သူ့ဘာသာသူပိတ်တာကိုပါလို့ခေါ်လို့ဆိုရင် sub closing tag လို့ခေါ်ရနော်အဲ့ဒါကိုကျွန်တော်အရှိမလဲအရှိတင်ကန်းလာမှာကျွန်တော်ခဏမြင်ပြီးတော့ကျွန်တော်အရှိတင်ကန်းလာမှာပါလို့ခေါ်လဲဆိုတော့ br ဆိုတဲ့ tag line နဲ့လေ break line ဆိုတဲ့ account line နဲ့ပါလို့ဆိုတော့စာကြောင်းလေးရအောင်တချောင်းတချောင်းဆင်းပြနော်အဲ့တချောင်းချောင်းဆင်းပြရတဲ့အခါမှာကျွန်တော်ဘာပဲသုံးခဲ့လဲဆိုတော့ဒီမှာချက်ပြန်ကြည့်ပါနော်။ကျွန်တော်မသုံးလို့ဘာလို့ဆိုတော့ကျွန်တော်အနောက်မှာဒီလိုမျိုးကြီး sub closing တက်အပိတ်တက်တယ်ကောင်မောဘာပဲပါလဲဆိုတော့အဖွင့်တက်တယ်လို့ပဲကျွန်တော်ရေးသွားတယ်နော်။အဖွင့်တက်ပဲရေးသွားတယ်နော်။အဲ့တကယ်တော့ဘာလဲဆိုတော့ဒီနောက်မှာအဲ့ဒီနောက်မှာလာပြီးတော့ဒီနောက်မှာနော်ဒီမှာလာပြီးတော့ရေးပြီးလို့မရဘူးလားဆိုတော့လေရှာနော်။ဟာ sorry ။အဲ့ကျွန်တော်ဒီမှာလာပြီးတော့ဟိုအရှိတ်ကမှာလာပြီးတော့အရှိတ်မှာရေးရအောင်အနောက်မှာရေးအောင်မေ့ပါရနော်။အထပ်ပါပမာရေးတဲ့ကိစ္စတွေရှိပါနော်အဲ့မပါလဲရတယ်ပါလဲရဒါပေမဲ့ပါမှရတဲ့နေရာမျိုးရှိရင် JavaScript အဲ့ဟိုမှာ React JS ဆိုပါမှာဆိုတော့ဟောပါတယ်နော်တချို့ဥမာအဲ့ပါမှရမယ့်နေရာမျိုးရှိရင်နော်ဟိုထည့်ပေးတဲ့နေရာမျိုးရှိရင်နော်အဲ့အဲ့နေရာရောက်မှာပဲအသေးတန်ထပ်ပြောပြမယ်အခုလောဆယ်တော့မပါဘူးပေါ့နော်မပါဘဲနဲ့ပါလို့မလဲ sub closing empty တက်နော်ဒီလိုကောင်းကြီးပါလို့ခေါ်လဲဆိုတော့ empty တက်ပါဟုတ်ပြီအဲ့ image အကြောင်းပြန်တော့ image ကြမ်းပြန်တော့နော် image ကြမ်းပြန်တော့ဆိုကြောက်ဒီမှာပါလို့ဆိုတော့ image ပုံတယ်ပေါ့နော်သူ့ရဲ့အတူကောက်ကြောက်ပါနေရေးဆိုတော့သူက img တို့ရေးနော်အဲဒီမှာသူကပါလို့ဆို attributes တစ်ခုရေးပါလို့ဆို src နဲ့ alt ဆိုရယ် alternate tag ဆိုရယ် attributes တစ်ခုရှိရနော်မာတာ src ဆိုတာ source နော်ပုံရှိရနေရာရဲ့ location ကိုပေးမယ် order ဆိုတာက alternate ပေါ့နော် alternate ဆိုတာတစ်လှည့်စီဖြစ်တဲ့ကောင်နော်ဒီကောင်လေးကိုပြီးမှပြောရအောင်ဒီကောင်လေးကိုခဏဖြတ်ခဲ့တယ်နော်အခုကပါလို့ချင်တာဆို image ထည့်ချင်ပုံထည့်ချင်ဘယ်လိုထည့်ချင်ဆိုတော့ကျော်ရည်ဒီ project ကိုထည့်ချင်တာနော်အဲ့ထည့်တယ်အဲ့ထည့်မယ်ဆိုတော့ဘာလုပ်ရလဲဆိုတော့ပုံထည့်ချင်တာဆိုတော့ပုံလေပုံရဲ့နာမည်ထည့်ပေးတယ်ပေါ့ဒီ sit.png ပေါ့နော်ဒါဆိုရင်ဒီချက် control s နဲ့ save မယ်ပြီးတော့ open with slicer
ာဒီမှာပြောရတာကျွန်တော်ရဲ့ဒါပုံပေါ်နော်စစ်စစ်ဒီဟိုချက်တာစစ်ရဲ့ဟိုလက်ဆန်းစစ်ရဲ့ပုံနော်စစ်စစ်ရဲ့ပုံနော်ဒါပါပဲနေဆိုတော့သူဒီမှာ image ကြီးကဖြစ်ပေါ်ကျင်းလို့ပေါ်နေပါဘူးကျွန်တော် site ကြီးဝင်ပြီးပေးထားတာเนาะအဲပေါ်ကျင်းလို့ပေါ်နေဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံလေးကိုအဲဘာလို့ကြည့်မလဲဆိုတော့အာ site ကြီးဝင်ပြီး hide ပေးကြည့်မလားအဲဒီကောင်ကပြတော့ကျွန်တော်ဒီမှာဒီကောင်က90ပဲရှိရနော်100ပေးကြည့်မလား100ပေးမှာနည်းနည်းပြုတ်ပြေပြီးထွက်တယ်နော်ပြုတ်ပြေပြီးထွက်တယ်ဆိုတော့ဒီကောင်ကဝတ်တယ် hide ပေးကြည့်မလား hide wait ဘာလို့ပေးကြည့်မလဲဆိုတော့ဝတ်ကိုအာကျွန်တော်ကဒီအာ landscape ပုံဆိုတော့အလျားရှိရနော်အလျားရှိရဆိုတော့400နော်အာ height ကကြတော့200လောက်ပေးလိုက်နော် control s တတ်တတ်နော်အဲဒါလည်းမှာ width 400 height 200ဆိုရဲ height 200ရှိရပုံပေါ်ပါတယ်နော်အဲအဲဒါတော့ width လောက်ထပ်ပြီးပုံလိုက်400 400နော် control s တတ်တတ်နော်အဲဒါဆိုရင်အလျားကမှာ400အနံ့ဟိုဒီအလျားကြီးပေါ့နော်အနံ့ဒီမှာ200ပေါ့နော်ဟုတ်ပြီအဲ့တော့ဒီလိုပုံကြပါမယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတပုတ်တူးကြရဲ့ကြည့်ရပါလားဆိုတော့ကျွန်တော်ဒီမှာပေးစဲကြီးကျော်ပြီးမထားနော်ပေးစဲကြီးပြီးမထားအာပေးစဲကြီးပြီးမထားရင်သူကဘာဖြစ်လဲဆိုတော့ဘာမှလည်းမဖြစ်ဘူးပေးလို့ရနော်ဒီကအလုပ်လုပ်တယ်ဘာဖြစ်လဲဆိုတော့ဒီ width attributes နဲ့ height attributes ကကြတော့သူကဒီ image ရဲ့အဲဒီ site ကိုသူကဒီပေးစဲကြီးပိုင်းမပါဘဲနဲ့သူကသတ်မှတ်ပေးနိုင်တဲ့အဲသတ်မှတ်ပေးနိုင်တဲ့အရေးဟို ability ရှိရမှာနော်အဲသတ်မှတ်ပေးနိုင်တဲ့ quantity ရှိနော်ဟုတ်ပြီဒါတနည်းလေးเนาะဒါ image တခုတည်းအဲကျွန်တော်ဒီကောင်းလေးကိုဟို VR လေး3ခုလောက်ဆင်လိုက်ပြီးတော့เนาะ VR လေး3ခုလောက်ဆင်လိုက်ပြီးတော့ကျွန်တော်အောက်မှာနောက်ပုံလေးဒီမှာထပ်တယ်เนาะ image ထပ်တယ်မယ် SRC ပြီးတော့เนาะနောက်တစ်ခါကျတော့ဒီပုံမှာကျွန်တော်ဟိုပြီးခဲ့တဲ့နေ့ကမှလည်းပြောခဲ့ပြီးသားတခြား folder တန်းကြောင်းထဲမှာရှိရဲ့ resource တွေကပုံတွေကိုလိုချင်တယ်ဆိုပါလို့လဲဆိုတော့အဲ့ဒီ folder ရဲ့တန်းကြောင်းအရင်ဆုံးသွားမှာเนาะအဲကျွန်တော်ဥပယ်ရဲ့သွားချင်ဆိုတော့ web design လက်ဟိုတန်းလေးဆိုရဲ့ folder လောက်သွားချင်တယ်ဆိုတော့အာပတ်လက်ကပြောင်းမှာဒီမှာ web design တန်းလေးဆိုရှိရနော်အန်တာကောက်ကြလိုက်ပြီးတော့ကျွန်တော်ဘာလို့ရင်းလဲဆိုတော့ one ကိုလိုချင်နော်အဲ့တော့ one.png ရွေးပြလိုက်ဟုတ်ပြီအဲ့ဒီ order tag အကြောင်းခဏမေးထားမှာနော် order tag အကြောင်းခဏမေးထားမယ်ပြီးရောဘာလို့လဲဆိုတော့ width တွေ height ထပ်ပေးမယ်နော်အဲ့ဘူတော့ဒီကောင်လေးဒီကိုချက်ချလိုက် control s order tag နော်ဒီမှာဆိုရင်အပေါ်ဆုံးဒါကျော် width တွေ height ပေးထားတဲ့နော် width တွေ height ပေးထားတဲ့ကောင်နော်အာကြောင့်ခြေလေးမှာတော့အဲဝိတ္တိဟိုက်တီပြီးထားတဲ့ကောင်ဒီကောင်ကကြောက်ရပါလဲဆိုတော့သူ့ဘာသာသူ့ပေါ်ချင်တိုင်းပေါ်နော်စီကမစီမရှိကမရှိပေါ်နေရကနော်အောက်ကပုံကအဲဟုတ်ပြီအဲအောက်ကပုံမျိုးလေးတစ်ချက်လောက်ပြီးလိုက်နော်အဲအဲဆိုတော့ကျွန်တော်အောက်ကပုံကိုကြာတော့ဝိတ္တိဟိုက်တီပြီးမှနေရမှာကြောက်အပေါ်အရှိမတင်နေကြတော့ style attributes ကိုအသုံးပြီးပြီးနော်ဒီလိုမျိုးဒီလိုမျိုးမရေးပဲ style attributes ကြောက်မှကြာတော့ပါရေးကြည့်ပြီးနော် sty style ပြပါလဲဆိုတော့ width နော် width ဘလော့ပြီးလဲဆိုခုနကလေးရနော်ဝိလေးဟုတ်ပြီအော်ပြီးတော့ဒီမှာဒီမှာနော်ရင်းထားပြီနော်ပစ္စည်းတွေမထည့်ပဲနဲ့ထားပြီအဲ h i high နေရအောင်နော် control s order တက်နော်ဒါတည်း affect မပြုနော်အဲဒီ style နဲ့မှာကြာကြာ width တွေ height တွေကိုပစ္စည်းတွေပိုင်းညာမထည့်ဘူးဆိုရင်ဒီကောင် affect မပြုနော် affect မပြုဘာလို့အဲဘာလို့ပြရမလဲဆိုတော့ကျွန်တော်ဒီနောက်မှာပစ္စည်းတွေလာထည့်ပြရမလား is a unit တက်ပြရမလားcontrol s order တက်နော်မာဆိုရင် unit ထည့်လိုက်တော့မှဘာဖြစ်သွားလဲဆိုတော့ပုံမှန်အမှန်သွားနော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်နောက်တစ်တစ်ပုံတော့ထည့်ကြည့်လိုက်မယ်နော် control s control v ဟုတ်ပြီ control s နော်မာဒီမှာပြည့်ဆိုတော့ paging ကပ်ပြီးတော့လာပြီးပါပါနော် paging ကပ်ပြီးတော့လာပါဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပုံလေးတစ်ပုံပေါ့ပုံလေးရောက်ထည့်ကြည့်ပါကြောနော်ပုံလေးတစ်ပုံအဲ့တော့ကျွန်တော်ခုနကဟိုပုံထည့်လေပါလဲဆိုတော့ order ဆိုရဲနော် ALT ဆိုရဲ attributes အကြောင်းဆက်ပြီးပြောနော်မှတ်တာဒီအကြောင်းသိပြီနော် ALT ဆိုရဲ attributes ကကြာဘယ်လိုအလုပ်လုပ်တာလဲဆိုတော့ကျွန်တော်ကဒီအခုဒီပုံလေးထည့်လိုက်တယ်နော်ပုံလေးထည့်လိုက်လို့ကျွန်တော်ဒီအဲ့ကောင်ဘာနဲ့တွဲရတယ်ပြောဆိုမနေ့ကကျွန်တော်ဟို link တွေကိုတွဲ link တွေကိုတွဲဘာထည့်ပြလိုက်ဆိုတော့ title ဆိုတာလေးထည့်ပြလိုက်နော် title ထည့်ပြလိုက်တော့အားသာချက်ကဘာရှိလဲဆိုတော့အဲ့ link ကပေးနေရဆိုရင်ဘာဖြစ်လဲကျွန်တော် two layer ပြပြီးအဲ့အတော့ပဲကျွန်တော်ကဒီမှာဟိုဒီပုံရှိရတဲ့နေရာပေါ့နော်ဟိုဆာဗာပေါ်မှာပဲရှိရပဲဖြစ် online server တနေရာမှာရှိရပဲဖြစ်ကျွဲဒီ folder ကျွဲရဲ့ project folder ထဲမှာရှိရပဲဖြစ်ညွှန်တာပဲညွှန်တာအကြောင်းတစုံတရာပေါ်လာလို့ပြဿနာတစ်ခုဖြစ်သွားလို့အဲအဲ့ပုံမပေါ်ဘဲထားပါတယ်မပေါ်ဘူးဆိုရင်ဘာလုပ်ရလဲဆိုတော့အဲ့ဒီပုံကိုနော်အဲ့ပုံကဘာပုံလဲဆိုတာကိုနည်းနည်းသိအောင်နော်အဲဥပမာတစ်ခါတည်းကျွန်တော်အဲ့ဒီပြဿနာခဏခဏဖြစ်ကြပါလို့ဆိုတော့ကျွန်တော် website ကြီးဝင်ကြည့်ရဲ့စာရင်းကိုဖတ်တယ်ပြထားပါတော့အင်တာနက်ဘာမကောင်းအင်တာနက်ဘာမကောင်းတော့ပြဆိုပုံလေးကပေါ်မလာပေါ်မလာရဲ့ဘာဖြစ်လဲဆိုတော့ကျွန်တော်အမှအဲ့ image
အကြောင်းပြရဲ့ပုံအိုင်ကွန်တိတိအဲ့ဒါလေးတွေရတော့သူကဒီဘရာဇာဒီဖောလ့ပေးထားပြီးလဲဆိုတော့အဲ့နေရာတွေပေါ်တယ်နော်ဒါပေမဲ့စာရိုင်းကြတယ်မပေါ်ဘူးဘာအိတ်ပုံပေါင်းညွန့်နေမှာမသိနော်အဲ့တော့အိတ်ပုံလေးကဘာညွန့်နေလဲဆိုတော့သိသိချင်တယ်ဆိုရင်နောက်အေရတီဆိုတဲ့ပုံလေးကိုနော်အေရတီဆိုတဲ့ပုံလေးထည့်ပေးလိုက်နော်အခုမှဆိုကျတော့ဒီမှာဆိုကြပါလဲဆိုတော့ဝိုင်းရမှာလဲ introduction image ကိုကျွန်တော်ဒီမှာ1ကိုမှာစနစ်တော့လုပ်လိုက်မယ်เนาะဒါဆနစ်တော့ကျွန်တော်1 2 3 4 5 6ပဲရှိရနော်စနစ်ကမရှိဘူးမရှိဆိုတော့ကျွန်တော်ကွန်ထရိုးအက်စ်ကန်ဆက်လိုက်မယ်เนาะအဲ့ဒါကျွန်တော်ခုနကဘာဖြစ်တယ်ဆိုတော့ဒီမှာ introduction ပြန်ကြည့်ဆိုပြီးပြတာเนาะခုနကပုံရံမရှိအောင်ဖဲရတော့ရဆိုတော့ introduction ပြန်ကြည့်ဆိုပြီးပြတာเนาะဒါပါလဲဆို order တက်ရဲ့အတိတ်ပဲเนาะ order တက်ဆို order နေ ออเดอร์นี่ဆိုတော့တက်တက်ကြီးပြတယ်เนาะဒီကောင်မဟုတ်ဘူးဆိုရင်တခြားတစ်ခုပြတယ်เนาะခုနကပုံမဟုတ်ဘူးဆိုရင်တခြားတစ်ခုပြတယ်ဆိုရတယ်ပြီနော်ဟုတ်အဲကျွန်တော်ဒါမှာဘာမှဒီခရက်ပုံတွေယူထားတယ်ဆိုတော့ကျွန်တော်တို့ဒီခုလက်ရှိရှိနေတဲ့ project တွေကပုံเนาะလက်ရှိရှိနေတာဒီမှာ basic lesson ဆိုတဲ့ project ရှိတယ်เนาะအဲ့ project တွေကပုံနေเนาะပုံဒီမှာတပုံးပြီးအဲ့ project ထဲမှာနောက်ထပ် folder တစ်ခုထပ်ဆောက်ရတယ်အဲ့ folder တွေကပုံเนาะကြားပြီနော်အဲ့ဒါဆိုရင် ကျွန်တော်ပါသွားမယ်ဆိုတော့ image နဲ့ပတ်သက်ပြီးတော့နောက်ထပ်ပါသွားရရှိတော့ online server မှာရှိတဲ့တခြား link တစ်ခု resource တစ်ခုမှာရှိတဲ့ပုံကိုကျွန်တော်ရဲ့ project ထဲမှာ record ထည့်နော်ဆိုတော့ကျွန်တော်မှာဇူးထဲမှာဆိုဖောင်းလိုက်ပါတော့နော်အချက်ကြည့်အောင်ဆိုတော့ဒီမှာပုံလေးရှာကြည့်အောင်နော်ပုံကကျွန်တော်မှာဒါပေမဲ့ပါလို့လေးရှာလို့ဆိုတော့ LOREN PIS ဆိုရယ်နော် PIS ဆိုရယ် LOREN PIS ဆိုချက်တော့ကြည့်လိုက်နော်ဒါပေမဲ့ PIS ဆိုကျွန်တော်ဒီမှာ LOREN PIS ဆိုရဲ့ website ရောက်ကြဒီမှာဒီလင့်ကိုကြည့်လိုက်မယ်နော်ဒီလင့်ဒီပုံလေးကိုကျွန်တော်ယူသုံးကြည့်မယ်ကွန်ထရိုးစီပြီးတော့ဒီမှာနော်ဒါပြီးတော့ကျွန်တော်အဲ့ဒီပုံလေးသွားကျွန်တော်ပြတဲ့အတွက်ဒီမှာ IMG image hash ခုနကယူခဲ့တဲ့လင့်ကိုကွန်ထရိုးဗီနဲ့ကော်ပီးပေးစ်ချပြီးတော့ခုနကယူခဲ့တဲ့ပုံလေးပါတယ်ပါလေးရဲ့ဆိုတော့ကျွန်တော်ဒီမှာစတက်တစ်ရန်ဒမ်အီမေ့ချ်နဲ့နော်ဟုတ်ပြီကျွန်တော်စတက်တစ်
the IMP or Tango mode, no? Not an IMP image, no? Now control as your chat DOM, no? The chat DOM is raw, you know. Oh, blue pillow together. How much nice. Mother, enjoy the bar. Be my lobby, a pilot's rock now, to be a high, no? Wouldn't you hide on the lobby or pony lap or no? When you hide on control C, control V, no? Control S, whatever, no? ถ้าสมมุติเนี่ยปုံนี้ล่ะป่ะเนาะဒီပုံကရောပဲပဲပုံလဲဆိုတော့ကျွန်တော်တခြားစာပါတစ်ခုမှာရှိရတခြားသူများဝက်ဆိုက်ကပုံเนาะကျွန်တော်ရဲ့ဒီစာပါထဲမှာရှိရပုံမဟုတ်ဘူးတခြားသူရဲ့ပုံเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီအဒီအဒီထည့်ရပါသေးတယ်ဆိုတော့ကျွန်တော်ဒီပုံကိုကျွန်မနင့်အနေနဲ့တော့အကဲတော့ဒီပုံလေးကိုထောက်ပြီးကြည့်မယ်ဆိုတော့ဒီပုံကြီးကိုဒီပုံကြီး ဒီပုံကြီးကိုမြင်ရမှာပေါ့ဒီပုံကြီးထွက်လာမှာပေါ့เนาะကျွန်တော်အရှိတင်ကတော့တင်ခဲ့တဲ့ဘလန့်ဆိုတဲ့အကောင့်နဲ့ဒီပုံကိုဒီကျွန်တော်ဒီပုံကလေးထည့်လိုက်ဆိုဒီပုံကြီးတပုံလုံးအပြင်ကိုဆွဲထွက်လာဒါမှမဟုတ်ဒီပုံကိုနှိမ့်လိုက်တဲ့အခါမှာတခြားပေ့ချ်တစ်ခုဟိုဝက်ဆိုက်တစ်ခုကိုယောက်သွားမှာမျိုးပေါ့เนาะအဲ့လိုမျိုးညွှန်းနေတယ်ဆိုပါလို့ပြောလို့ဆိုတော့ဒီအကောင်ဒီကောင်တ
ရှိတယ်။ဟုတ်ပြီ။အဲ့ဆက်တော့ပြရစီတဲ့အရင်ပြောနော်။ဒါဘာလို့ရလဲဆိုတော့အဲ့ပုံနှိမ့်လိုက်တဲ့အချိန်မှာအာဟိုပါချင်တာဆိုတော့နော် A တက်ကိုဖွင့်ဒါမယ်ပြီးတော့ဘယ်ရောက်သွားချင်တာလဲဆိုတော့အဲ့ဒီပုံစီရောက်သွားချင်တာမလားအဲ့ကိုရောက်စီချင်တဲ့ပုံစီကိုတော့ PNG ကိုလင့်အနေနဲ့လာပြီးထည့်ပေးလိုက်နော်ထည့်ပေးပြီးတော့အဲ့ဒီ A တက်ကိုဖွင့်ပြီးတော့ပြလိုက် control v နော်ပြီးတော့ကျွန်တော် A တက်ကိုမလုပ်ချင်တာဆိုတော့ဟိုဒီနေ့ဒီညမှာပုံပါလေဒီတန်းရောက်ဒီညမှာပေါ့အဲ့လိုမဟုတ်ဘဲတခြားတစ်ပေ့မှာသွားပြီးပေါ်ချင်တာဖြစ်တယ်တော့ဘာလုပ်လဲ TR GT target ဆိုတော့ရေးပြီးပြန်နောက်ပါလိုက်ဒီအဲ့အကိပလန်နော် control s ပတ်တာနော်အဒီပုံလေးချက်နေရမယ်နော်အဲဒါသိပေးရလို့ဆိုတော့သူ့ရဲ့ဒီမှာ set.png ဆိုတဲ့ပုံရှိရဲ့နေရာကိုရောက်သွားတာနော် set.png ဆိုတဲ့ပုံရှိနေရာရောက်သွားတော့တခြားကိစ္စတွေဘာမှမရှိဘူး ahrefd ရဲ့အထဲထဲမှာဘာလို့ပြုံးမလဲဆိုတော့အာ link ကိုသွားချင်တဲ့ link တစ်ခုထည့်ပေးလိုက်ပြီးတော့ chart ထဲမှာဘာလို့မလဲကိုနှိပ်လိုက်ရင်ရောက်စေချင်တဲ့ပုံအဲ့ပုံ chart မှာထည့်ပေးလိုက်နော်အဲ့ဆိုရင်ဒီ chart မှာ t
ဒီကနေ့မှာတော့သိကျင်းတာကောင်းဒီကြားထဲမှာကြာတော့အနှိမ့်တိုင်းအနှိမ့်ခံရတော့နော်အနှိမ့်ခံအင်းမေ့ရှ်ကိုကြားထဲထည့်ပေးလိုက်ရင်ဒါရိုးရှင်းရှင်းနဲ့ဘာဖြစ်သွားလဲဆိုတော့တခြားတစ်ပေ့ချ်ပေါင်းတော့ပြီးတော့ပေါ်တော့နော်အဲဆိုကျွန်တော်ဒီမှာတခြားနည်းကိုရောက်တယ်ဘာဖြစ်လဲဒီကမှာလင်းလေးပြောင်းဝေးလိုက်ရမယ်နော်တခြားပေ့ချ်ကိုရောက်သွားခြင်းဆိုရင်ဒါမှမဟုတ်တခြားစာကိုရောက်သွား
အဲ့တော့ဒီကနော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အင်မေ့ချ်နဲ့ပတ်သက်ပြီးတော့အတော်လေးဒီပါနော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အင်မေ့ချ်နဲ့ပတ်သက်ပြီးတော့အတော်လေးဒီပါနော်ဟုတ်ပြီအဲ့တော့အရှင်းတင်ကတော့ကျွန်တော်ပြောပြခဲ့တဲ့ဟို ဒီလင့်ကြီးတော့ဘာလို့လဲဆိုတော့ဒီနေရာမှာဒီနေရာလေးမှာလင့်ထည့်ပေးလိုက်မှာเนาะဒီလိုကေးရှင်းထည့်ပေးလိုက်မှာ URL ထည့်ပေးလိုက်မှာเนาะအဲ့တော့ဒီ image ဒီပိုင်းနဲ့ပတ်သက်ပြီးတော့လေအကုန်လုံးတည်သွားပြီဆိုတော့เนาะနောက်တစ်ခါကြာမှာပြန်ပြီးတွေ့ကြပါမယ်เนาะ